င်္ဂလာပါရှင်။လာမယ့်2020အထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလအတွင်းကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားပါတယ်။နိုင်ငံရေးပါတီတွေအနေနဲ့လည်းပါတီအလိုက်ကိုယ်စားလှယ်လောင်းရွေးချယ်မှုတွေနဲ့ရွေးကောက်ပွဲဝင်ပြိုင်မှုတွေအတားပါတီတွင်းပြင်ဆင်မှုတွေကိုလည်းဆောင်ရွက်နေကြပြီဖြစ်ပါတယ်။လက်ရှိအချိန်မှာပါတီငယ်တွေအတိုက်ခံပါတီတွေရဲ့လှုပ်ရှားမှုအခြေအနေလက်တလောကိုဗစ် -19 နဲ့ပတ်သက်တဲ့ကန့်သတ်ချက်တွေအောက်မှာကိုယ်စားလှယ်လောင်းရွေးချယ်မှုတွေအပါအဝင်ပါတီတွင်းလုပ်ငန်းတွေမှာကြုံတွေ့နေရတဲ့အခက်အခဲတွေနဲ့လက်ရှိအာဏာရပါတီ NLD အပေါ်မှာအတိုက်ခံပါတီဘက်ကသဘောထားအမြင်တွေကိုကျမတို့ရဲ့ 11 ရုပ်သံရဲ့အကြီးတန်း Editor တဦးဖြစ်တဲ့ကိုလူမော်နိုင်က1990ရွေးကောက်ပွဲမှာအနိုင်ရလွှတ်တော်ကိုယ်စားလှယ်တဦးဖြစ်ခဲ့ပြီးလက်ရှိမှာတော့ညီညွတ်သောတိုင်းသားလူမျိုးများဒီမိုကရေစီပါတီဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့ဦးဒေးဗစ်လာမင်းနဲ့တွဲဆောင်မိမြန်ပြီးတော့တင်ဆက်ထားပါရယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျမင်္ဂလာပါခင်ဗျအဲကျွန်တော်ပထမဆုံးအနေနဲ့ပေါ့လေဒီလာမယ့်နိုဝင်ဘာလောက်မှာရုပ်ောက်ပဲကျင်းပဖို့ခမန်းထားရဲဆိုတဲ့အခြေအနေမျိုးရှိတော့လေအဲ့တော့လက်ရှိဒီကောက်ပွဲနဲ့ပတ်သက်ပြီးတော့ဒါပါတီရဲ့ဥက္ကဋ္ဌတယောက်အနေနဲ့ဘယ်လိုသဘောအမြင်ရှိလဲပေါ့လေနောက်တစ်ခုကကျတော့ UNDP ပါတီအနေနဲ့ပြင်ဆင်မှုအခြေအနေလေးတွေကိုကျွန်တော်တို့အရင်ဆုံးပြပြပေးပါအောင်ခင်ဗျာကျွန်တော်တို့ဒီရုပ်ောက်ပွဲကော်မရှင်ကတော့နိုဝင်ဘာလတည်းမှာရုပ်ောက်ပွဲကျင်းပမယ်လို့ပြောပြပြီးဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီရုပ်ောက်ပွဲနဲ့ပတ်သက်တဲ့ကိစ္စကတော့ကျွန်တော်တို့ဒီနိုင်ငံရေးပါတီအနေနဲ့ပေါ့နော်ဒီအချိန်ကကျွန်တော်တို့မလုံလောက်ဘူးဆိုတဲ့အနေအထားမှာကျွန်တော်တို့တွေ့နေရတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဒီရုပ်ောက်ပွဲက2020ရုပ်ောက်ပွဲပေါ့နော်ဒီဝေရုပ်ောက်ပွဲကကျွန်တော်2010ရွေးကောက်ပွဲလို့2015ရွေးကောက်ပွဲလို့အခြေအနေမျိုးမဟုတ်ဘူးခင်ဗျ။ဘာဖြစ်လဲဆိုတော့ကျွန်တော်တို့အရင်ပြီးခဲ့တဲ့ရွေးကောက်ပွဲတွေကတော့ဒီလိုကန့်သက်ချက်တွေ၊ကားမြတ်ချက်တွေမရှိဘူး။အခုကျွန်တော်တို့ကြုံတွေ့နေရတဲ့ရွေးကောက်ပွဲကတော့ကန့်သက်ချက်တွေ၊ကားမြတ်ချက်တွေပေါ့နော်။အခုကန့်သက်တွေလှုပ်ထားတယ်။ဆက်ပြီးတော့လည်းကျွန်တော်တို့တိုးမလားဆိုတာကျွန်တော်မပြောနိုင်သေးဘူး။အဲ့တော့ဒီလိုအခြေအနေမျိုးနဲ့ကျွန်တော်တို့ရွေးကောက်ပွဲတစ်ခုကိုဖျက်ဆီးရမယ့်ကိစ္စကတော့ကျွန်တော်အနေနဲ့ကတော့အခက်အခဲတွေတော့ကျွန်တော်တို့အများကြီးရှိပါတယ်ခင်ဗျ။ဒါကျွန်တော်တို့ကြုံနေရတဲ့အနေအထားပေါ့နော်။နောက်တစ်ခုကတော့ကျွန်တော်တို့ရွေးကောက်ပွဲလည်းပတ်သက်ပြီးတော့ကျွန်တော်တို့ဝင်ရောက်ရှင်ပြိုင်မဲ့အခြေအနေပေါ့နော်ကျွန်တော်တို့ကတော့ရုပ်ောက်ပွဲဝင်ခင်ကာလတည်းကတော့ကျွန်တော်ရုပ်ောက်ပွဲမှာဝင်ရောက်ရှင်ပြိုင်ဖို့အတွက်ကျွန်တော်တို့ပြင်ဆင်ထားတယ်လို့အများကြီးရှိပါတယ်ခင်ဗျအဲကျွန်တော်တို့ပါတီအနေနဲ့ကတော့ကျွန်တော်တို့1990လွှတ်တော်ကိုယ်စားလှယ်တွေစုပေါင်းထားတဲ့1990အဖွဲ့တို့နောက်ကျွန်တော်တို့ UNDO ဆိုတဲ့ကျွန်တော်တို့နိုင်ငံရေးအဖွဲ့အစည်းတွေနောက်လယ်သမားသမဂ္ဂတွေနဲ့အနေပြီးတော့အခြေခံပြီးတော့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီပါတီကိုမတီထောင်ခင်တည်းကကျွန်တော်တို့ကဒီရုပ်ောက်ပွဲဝင်ဖို့အတွက်ကိုကျွန်တော်တို့ကဒေတာအသီးသီးမှတော့ပြင်ဆင်ထားပြီးသားရှိတယ်ဗျပြီးတော့မှကျွန်တော်တို့ကဒီနိုင်ငံရေးအခင်းချင်းပေါ်မှာချိန်ပြီးတော့မှဝင်ရင်းမုံရေးဆုံးဖြတ်ရင်းနဲ့ပဲနောက်ဆုံးတော့ဒီနေ့တစ်ချိန်မှာတော့ကျွန်တော်တို့ရုပ်ောက်ပွဲဝင်ရောက်ရှင်ပိုင်မှာဖြစ်မယ်ဒီလက်ရှိနိုင်ငံရေးအခြေအနေအရတော့ကျွန်တော်တို့ဒီလွှတ်တော်နိုင်ငံရေးမှာကျွန်တော်တို့ပါဝင်မှပဲကျွန်တော်ရှေ့ဆက်လျှောက်လို့ရတော့မယ်အနေထားကိုကျွန်တော်မြင်လို့ဒီနေ့နိုင်ငံရေးပါတီတည်ထောင်ပြီးတော့ရုပ်ောက်ပွဲဝင်လာခြင်းဖြစ်တယ်ခင်ဗျဟုတ်ကဲ့အခုလာမယ့်2020ရုပ်ောက်ပွဲကဒါ2008ဖွဲ့စည်းပုံပေါ်မှာမူတည်ပြီးတော့ပေါ့နော်ဒီအောက်ကနေပြီးတော့သွားမဲ့၃ချိန်မြောက်အထူးရေကောက်ပွဲဆိုတဲ့အနေအထားရှိတာပေါ့အဲ့တော့ဒီကာလမှာပဲကျွန်တော်ကိုဗစ်ဒီ90ရောဂါကလည်းဟိုထိန်းထိန်းတဲ့အခြေအနေပဲရှိသေးတယ်ပေါ့လုံးဝပေါက်ပြတ်သွားတဲ့အနေအထားမျိုးမရှိသေးတော့လူစုလူဝေးမလောက်ရတာတွေအခမ်းအနားမလောက်ရတာတွေဆီယုံရေးပါတီလှုပ်ရှားမှုတွေမလောက်ရတဲ့အခြေအနေတော့ဒါကိုတို့ဒီတိုက်ခန့်ပါတီဘက်မှာရှိတာပေါ့လေအာဏာရပါတီဘက်မှာကြတော့ဒါတို့ရဲ့ဟိုလှုပ်ရှားမှုတွေဒါအစိုးရလှုပ်ရှားမှုတွေအစပါတီရဲ့ပုံရိပ်ကိုသွားပြီးတော့ထင်ဟက်စေတဲ့အနေအထားမျိုးတွေပေါ့လေပြီးခဲ့တဲ့ဒါပါတီနာယကတခုပြောပုံအရဆိုရင်ဒါဒေါ်ဆန်းစုကြည် Facebook မှာ live လွှင့်လာဟိုကရုပ်ောက်ပွဲမဲဆွဲစီရင်ရေးအတွက်ဒါဟိုဘယ်လိုမလဲအချင်းချင်းကောမီတာအနေအထားမျိုးကိုသူပြောတော်တာရှိတော့ဒီ2020ရုပ်ောက်ပွဲကဒီလိုအတိုက်ခံပါတီငယ်တွေအတွက်ပေါ့လေအားနေချက်ဒါအခွင့်အရေးမရမဲ့အနေအထားတစ်ဖက်သက်ဖြစ်နေမဲ့အနေအထားလို့များသုံးသပ်မိလားဘယ်လိုသဘောရလဲဟုတ်ပါရဲ့ကျွန်တော်တစ်ဖက်သက်ဖြစ်နေတာခင်ဗျဟိုကျွန်တော်တို့ဒီကိုဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ကျိုးနဲ့တုပ်ပြီးအခန်းထဲထည့်ထားသလိုပဲဖြစ်နေတယ်။အဲတစ်ဖက်ကကျွန်တော်တို့ပြေးနေရတဲ့အချိန်မှာကျွန်တော်တို့ကရပ်နေရတဲ့အချိန်ဖြစ်နေတယ်။ဒီလိုအခြေအနေသားမျိုးကိုကျွန်တော်တို့ကြုံတွေ့နေရတယ်ပေါ့နော်။လက်ရှိအာဏာပါတီအနေနဲ့ကတော့လက်ရှိတို့ဒီမှာကျွန်တော်တို့ဒီပေါ့နော်ဒီကိုဗစ်နဲ့ပတ်သက်ပြီးတော့လှုပ်ရှားမှုတွေအများကြီးလုပ်နိုင်တယ်။ဟာလာအစိုးရကိုယ်တိုင်ကဒါကိုစီမံခန့်ခွဲနေတာဖြစ်တဲ့အတွက်လက်ရှိပြည်내နဲ့တိုင်းအသီးသီးမှာရှိတဲ့ကော်မတီတွေမှာလည်းတို့တွေကနေပြီးတော့ပါဝင်ဝင်ရောက်ပြီးတော့လက်ရှိကျွန်တော်တို့ပေါ့နော်ဒီလူလူနဲ့ချားမှာတို့လုံနိုင်တယ်လူလူရဲ့ရှေ့မှာရက်တည်နိုင်တယ်အဲကျွန်တော်တို့ကတော့ဟာလာလူလူရဲ့ရှေ့ကကျွန်တော်တို့ကပျောက်နေရတဲ့အနေအထားမှာရှိတယ်ဘာဖြစ်ဆိုတော့ကျွန်တော်တို့ကတားမြစ်ချက်တွေကန့်သက်ချက်တွေအောက်မှာနေရတဲ့ခါကျတော့လူလူရှေ့ကိုကျွန်တော်ထွက်မလာနိုင်ဘူးဘာဖြစ်လဲဆိုတော့အဓိကတော့9ရောက်နဲ့ပို့ဝါဆိုတဲ့အဲဒါကန့်သက်ချက်တွေရှိရတဲ့ခါမှာကျွန်တော်တို့ကဒီချိန်မှာကျွန်တော်တို့ကဒီ9ဦးမပြည့်တဲ့အဲအခြေအနေထားနဲ့ကတော့ကျွန်တော်တို့ဘလို့မှကျွန်တော်တို့ရဲ့
ီလှုပ်ရှားမှုတွေစီယုံရေးလုပ်ငန်းတွေရုံးငန်းတွေဖွင့်ရတဲ့ကိစ္စတွေအစည်းအဝေးတွေကျွန်တော်ဘယ်လိုမှမလုပ်နိုင်ဘူး။ဒါပေမဲ့တစ်ခါအာနာပါတီနေရတော့သူကတော့ဒီနေ့ကိုပိတ်ကဲအဲကျွန်တော်စီယုံရေးခေါင်းဆောင်အောင်မှာပေါ့နော်။ကိုပိတ်ကဲအောင်မှာတော့သူတို့တွေကတော့ကျွန်တော်အများကြီးအလုပ်လုပ်နိုင်အောင်ကျွန်တော်တွေ့နေရတယ်။အဲ့မှာကျွန်တော်တို့ကကွာချက်ချက်တွေတွေ့လာတော့ပေါ့နော်။နိုင်ငံရေးပါတီကြီးတွေပါတီတွေရဲ့ဒီလှုပ်ဆောင်နိုင်တဲ့အနေအထားကတစ်ဖက်နဲ့တစ်ဖက်မတူဘူးပေါ့နော်။အထူးဆိုရင်ကျွန်တော်တို့အာနာပါနေဆိုသူအားသာချက်အများကြီးရှိတယ်။အဲကျန်တဲ့နိုင်ငံရေးပါတီတွေကကျွန်တော်တို့ကရက်နေရတဲ့အချိန်မှာသူကလှုပ်ရှားနိုင်တယ်။ဒါအဲ့ဒီအနေထားမျိုးနဲ့ရုပ်ောက်ပွဲကိုဖျက်မယ်ဆိုရင်တော့ကျွန်တော်တို့သိပြီးတော့ဒါကတော့ဟိုပေါ့နော်ဟိုတရားမျှတမှုဆိုတဲ့အတိုင်းဒါကိုကျွန်တော်တို့ကဒါပြောရမယ့်အတိုင်းဒါရှိပါတယ်။အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တစ်ဖက်ကဟိုပေါ့နော်ဟိုဒီပေါ့အချိန်ကာလလည်းမရှိတော့ဘူး။ဥပမာဆိုရင်15ရက်15ရက်စီတိုးလာတဲ့ခါကျတော့အခု15ရက်တိုးရင်ကျွန်တော်က15ရက်နောက်ဆုတ်ရတယ်ဗျာ။15ရက်နောက်ဆုတ်တဲ့ခါကျတော့ရုပ်ောက်ပွဲအတွက်ကျွန်တော်တို့က15ရက်နှီးသွားတယ်အဲ့လိုနှီးသွားတဲ့အတွက်ကျွန်တော်တို့ကဒီဘက်မှာဒီ15ရက်ကိုကန့်တက်လိုက်တဲ့အချိန်မှာဒီ15ရက်အတွင်းအလုပ်လုပ်ရမယ့်အလုပ်ကကျွန်တော်တို့ကမလုပ်နိုင်တော့ဘူး။မလုပ်နိုင်တဲ့အခါကျတော့ဒီ15ရက်စာကျွန်တော်ကကုန်သွားတယ်။တစ်ဖက်ကရုပ်ောက်ပွဲအတွက်15ရက်နှီးသွားလို့ကျွန်တော်ကဟိုဘလို့ကျွန်တော်ဘက်ကဟိုတဖြည်းဖြည်းနဲ့ကျက်သွားတယ်ဗျ။ဒီစီဝင်လှူရှာမှုအချိန်တိုလာလေကျွန်တော်ကအခက်ခဲပိုကျက်လေဒီလိုအခက်ခဲပိုကျက်လာရင်ရုပ်ောက်ပွဲအွန်လိုင်းရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျွန်တော်တို့အများကြီးထိခိုက်တယ်။ကျွန်တော်တို့ပါတီဆိုလို့ရှိရင်ကျွန်တော်တို့ကရုပ်ောက်ပွဲဝင်ယုံနဲ့နိုင်ငံရေးပါတီတွေကတည်ဆောင်ခဲ့တာမဟုတ်ဘူး။ကျွန်တော်ဒီရုပ်ောက်ပွဲကိုကျွန်တော်ရဲ့မိဖက်တိုင်းရင်းသားနေနဲ့အတူလက်တွဲပြီးတော့ရုပ်ောက်ပွဲအနိုင်ပေါ့နော်ဒီရုပ်ောက်ပွဲကိုကျွန်တော်အောင်မြင်စွာကြော်ဖြတ်ဖို့ဆိုတော့ကျွန်တော်ရဲ့အဓိကရည်မှန်းချက်တော့ကျွန်တော်သွားနေတာဒါပေမဲ့ဒီမှာအချိန်ကာလတွေကတဖြည်းဖြည်းနဲ့15ရက်စီ15ရက်စီကျွန်တော်တို့ဒီပေါ့နော်ဒီဥစားလှုပ်ထားတော့ကန့်တတ်ထားတဲ့ခါကျတော့ကျွန်တော်တို့ကကျွန်တော်မှကတော်တော်လေးကိုခက်တွေ့တယ်ဗျဒါကြောင့်မို့ကျွန်တော်တို့ကဒီရုပ်ောက်ပွဲကိုနိုဝင်ဘာမှာရှင်းပမယ်ဆိုရင်လွတ်လပ်ပြီးတရားမျှတပါမလားဆိုတာကိုဒါကျွန်တော်တို့ကမေးခွန်းထုတ်ရမယ့်အနေအထားကိုရှိလာတယ်ခင်ဗျအဲ့တော့ဒီမိုကရေစီမှာဆိုရင်ဒါပါတီတွေရဲ့အခန့်ကဏ္ဍကဒါအရင်အရေးပါတယ်ဗောလေလက်ရှိအစိုးရကလည်းဒီမိုကရေစီအင်အားစုတွေကနေပြီးတွန်းတင်လိုက်လို့တက်လာတဲ့ဖြစ်လာတဲ့အစိုးရတည်းရဖြစ်တယ်ဗောလေအဲ့တော့ဒီလိုအခြေအနေမှာခုလိုပဲဘဝတူဒါဒီမိုကရေစီအင်အားစုတွေဒီမိုကရေစီပါတီတွေကိုအခွင့်အရေးပေးဖို့မတင်ဘူးလားဗောလေနောက်တစ်ခါကျတော့ဒီကာလမှာကိုဗစ်ကာလမှာကိုဗစ် -19 နဲ့ပတ်သက်ပြီးတော့ဒါကုညီကယ်ဆယ်ရေးလုပ်ငန်းတွေအစားအခြားပါတီတွေကိုအခြားပါတီရဲ့လှုပ်ရှားမှုတွေပေါ်လွင်အောင်လို့ဆွဲခေါ်နိုင်တဲ့အနေအထားမျိုးလုပ်ခဲ့တာမျိုးတွေ့လာအဲ့လိုမျိုးလုပ်ဖို့တင်တယ်လို့ပြောချင်တာများရှိလားကျွန်တော်ပြောချင်ပါတယ်ဗျပြောချင်တယ်ဆိုတာကအဲကျွန်တော်တို့ဒီနေ့ကိုဗစ်ကော်မတီတွေဖွဲ့စည်းတဲ့အခါမှာဟာကျွန်တော်လက်ရှိကျွန်တော်တို့နိုင်ငံရေးပါတီတွေကျွန်တော်တို့ရှိပါတယ်အများကြီးပဲရှိတယ်အဲ့တော့ကျွန်တော်ဒီနိုင်ငံရေးပါတီနေနဲ့တွေ့ဆုံဆွေးနွေးပြီးတော့မှဟာဒီနေ့ဒီတိုင်းပြောင်းဖြစ်နေတဲ့ဒီကယောဂဘီကိုငါတို့ဘယ်လိုဝိုင်းဝန်းဖြေရှင်းမလဲဒီချိန်မှာဒါသူ့ပါတီကိုပါတီမခွဲခြားပဲနဲ့တိုင်းပြည်ရဲ့အဲဒီဖြစ်ပျက်နေတဲ့ယောကတ်ဘေးပေါ့နော်ဒီဒုက္ခကြီးကိုတို့တွေအားလုံးအတူလက်တွဲပြီးဘယ်လိုဆောင်ရွက်ကြမယ်ဆိုတာကိုတော့ဒါဆောင်ရွက်တင်တယ်ဒါကိုလည်းအဓိကဆောင်ရွက်နိုင်တာကအာဏာပါတီနဲ့အစိုးရပဲဖြစ်တယ်။သူတို့စီစဉ်မှကျန်တဲ့ဖွဲ့စည်းတဲ့အတူလက်တွဲလုပ်လို့ရမှာလေ။အခုကသူတို့ကကျွန်တော်တို့ဖိတ်ခေါ်တာလည်းမပြုဘူး။အဲသူတို့ပဲဥဆောင်ပြီးတော့သွားနေတဲ့ခါကျတော့ကျွန်တော်တို့ဒီဘက်ကလူတွေကအဲကျွန်တော်တို့ဘလို့မှဆောင်ရွက်လို့မရဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လူစုပြီးတော့ဆောင်ရွက်ရင်လေဟိုမှာကန့်သက်ထားတဲ့ဥပဒေရှိတယ်။ကျွန်တော်တို့ဒီကျွန်တော်ရဲ့အဖွဲ့စည်းတွေအားလုံးတို့စုပေါင်းဝိုင်းဝန်းလုပ်မယ်ဆိုရင်ကျွန်တော်တို့ကလုပ်လို့မရဘူး။အလုပ်လို့များဆိုတော့တစ်ဖက်ကစီမင်းစီကံကတ်သက်ချက်တွေရှိတယ်။အဲကျွန်တော်တို့အနေနဲ့ကတော့ဟိုတကယ်တိုင်းပြည်အတွက်တကယ်ဆောင်ရွက်မယ်ဆိုရင်ဒီချိန်မှာခွဲခြားမယ်နဲ့ဟာကျွန်တော်တို့အားလုံးအတူလက်တွဲဆောင်ရွက်စေချင်တယ်။ဘာဖြစ်လို့တော့ကျွန်တော်တို့ကဒီကိုဗစ်တခုလည်းမဟုတ်ဘူး။ကျွန်တော်တို့က80လောက်ရမယ်တိုင်းပြည်နဲ့ဆောင်ရွက်ရမယ်အားလုံးအတူလက်တွဲဆောင်ရွက်မယ်နိုင်ငံရေးပြဿနာတွေအများကြီးရှိတယ်။တိုင်းပြည်မှာငြိမ်းချမ်းရေးဖွဲ့စည်းမှုအခြေခံဥပဒေဆိုင်ရာကိစ္စတွေရှိတယ်။ဒီကိစ္စတွေကအဖွဲ့အစည်းတခုပါတီတခုတည်းကနေပြီးဥဆောင်လို့မရဘူး။အစိုးရတရားထံထံလို့လို့မရဘူး။အားလုံးအတူလက်တွဲမှာရမှာအဲ့တော့အလုံးတူလက်တက်ပြီးဆောင်ရမှာရမယ့်ကိစ္စမှာဒီလိုပေါ့နော်ဟိုဒီကိုဗစ်လိုနော်အခြေအနေမျိုးအားတော်မှကျွန်တော်တို့အလုံးကိုဖိတ်ခေါ်ပြီးတော့ကျွန်တော်တို့အတူလက်တက်ဆောင်ရခွင့်ကိုမရခဲ့တဲ့အတွက်ရှေ့ဆက်သွားမယ်ဖွဲ့စည်းပုံကိစ္စမျိုးတို့ညဉ့်ဉန်းကိစ္စမျိုးအောင်ကျွန်တော်တို့အဲ့လိုပဲဆက်သွားရင်တော့အောင်မြင်ဖို့ကလမ်းလားရှိနိုင်အောင်ဒါကျွန်တော်နှစ်ခုကိုကျွန်တော်ရှင်းတွဲပြီးပြောချင်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့နောက်တစ်ခါကျတော့ကျွန်တော်ကိုစလေလောင်းတွေနဲ့ပတ်သက်ပြီးတော့ဗောနော်ယူကော့ပွဲကလည်းနီးလာပြီအဲ့တော့နိုဝင်ဘာမှာကျင်းပမယ်လို့ခန့်မှန်းထားတဲ့အခြေအနေဖြစ်တော့ကိုတို့ဒီပါတီမှာလည်းကိုစလေလောင်းရွေးချယ်တဲ့လုပ်ငန်းတွေကစပြီးတော့စဉ်းစားမယ်အနေထားဆွေးနွေးတိုင်ပင်ရမယ်အခြေအနေတွေဖြစ်လာပြီဆိုတော့အဲ့တော့ကိုစလေလောင်းတယောက်ကိုရွေးချယ်တဲ့နေရာမှာဗောလေဘလို့မူဝါဒတွေဘလို့စံနှုန်းသတ်မှတ်ချက်တွေနဲ့ရွေးချယ်ဖို့စီစဉ်ထားလဲဗောလေနောက်တစ်ခါကျတော့ဒီကိုစလေလောင်းတွေရဲ့အရေးချင်းသတ်မှတ်ချက်တွေဒါ group ပါတီမှာဘလို့တွေမူဝါဒချမှတ်ထားလဲအဲ့ဒါလေးပြောပါအောင်ကိုယ်တည်းလောင်းလေးနဲ့ပတ်သက်တဲ့မူဝါဒတော့ရှိတယ်ရွေးချယ်တဲ့မူဝါဒရှိတယ်ဒီမူဝါဒမှာတော့အဓိကပြောချင်တာကတော့ကျွန်တော်တို့အဓိကအားဖြင့်ပေါ့နော်ဒီကျွန်တော်တို့ဒီဓာတ်နုရေတူနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ရှိတဲ့เนาะဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဆိုတဲ့အခြေခံမူကိုလက်ခံနိုင်တဲ့လူမျိုးအဲ့တော့ကျွန်တော်တို့1988ခုနှစ်ကနေစပြီးတော့ဟာလာကျွန်တော်တို့ဒီမိုကရေစီဆက်ဆက်အကျိုးပန်းမှုတွေမှာဟာလာအနှင်းနာခံကိုကျိုးစွန့်ပြီးဆောင်ရွက်ခဲ့တဲ့ပုံစံမျိုးတွေ
อ่าท่องกูว่ากูจะพิจารณาตัวกูจะเลยดีแล้วมีตาดีบุตรเพื่อเจ้าเอ็นเฮดีบ่ตู้เปลี่ยนบ้าวเจ้ามีเจ้าอยากเขียนอะไรจันทรุยลูกพ่อกันไปดีแล้วก็ตั้งยังทางของเราดีแล้วก็ลูกตาม้าเอตาม้าดีแต่ตัดที่มีอาชีพดีมีตัวมีดีเจ้าหน้าดีเอ็นเราทุกคนจันทรุดีอยากไปเพื่อที่มาสั้นๆแต่มาสามเดือนนี้ได้ปกุลีเราอันยิ่งสั้นในงานวันนั้นดีอะไรกูจันทรุดีเชี่ยงทับีดอ่าจันทรุยมือบ่เนาะเชี่ยงทับีดอ แต่ปีนี้เราคุยทะเลดีกูจันทรุว่าถ้าที่พ่อมาชี้เชื่อทำมาเชื่อไปเลยคนงานก็ได้ที่ที่ชั้นอาจจะเสียใจเป็นยันแต่เชื่อไม่ได้เชื่อสุดเลยหากเราถ้าเราจันทรุว่ากันแต่เฉลี่ยลงมาทำเอาพอเราจันทรุว่าปารีฮะเอาจันทรุที่ตอนนั้นยี่อะไรปารีไปจันทรุว่าคุ้มมาปีละท้องเนี่ยปารีมือบุจันทรุว่าที่ยี่เราบุเสียใจกูพี่ตั้งหลังเหตุเลยดูดีจันทรุว่าอารมณ์สูบบ่มีท้องเนี่ยพี่เลยที่เนี่ยมาจันทรุว่า รู้ว่าบลูยังยังเป็นเราชีเดมิชิวชั้นอะไรเส้นยังไงอันดูมีเรื่องใดนามิชิวจันรู้ว่าอารมณ์มันทันรู้ยืดูเนี่ยดูจันรู้ว่าป้องสีป่าวเองถ้าเราพิจารณาจันรู้ยืดเชื่อได้กูทะเลดูเลยจันรู้ว่าคุยยากันแต่ท่าจะมีสีป่าวคนนี้ก็จันรู้ยืดเชื่อไหมสั่นดีบ่เนาะคนนี้ก็จันรู้เฟรดดิมูซีปีรองดูและข้างในน่ารู้จันรู้ที่ดิมูซีเอี่ยวมันเส้นมาฮาราคุจูสุนี่น่าขังแค่รู้ที่รู้เช่นนี้มีเรื่องสองยักษ์ให้บิดอ่ะแต่แค่เวทีสาชีชีเ
ကျွန်တော်တို့ဒီဟိုဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ကိုယ်စားလှယ်တွေပြည်သူတွေနဲ့ထိတွေ့ရတာရင်းနှီးကြောင်းဝင်တာရှိတယ်ဗောလေဒီနေ့ဒေါ်အောင်ဆန်းစုကြည်ကအနယ်ဒီဆိုရလဲထမပါလဲလို့တော့ကိုယ်စားလှယ်တွေဟိုပြည်သူတွေကဒါတိကျကြွမ်းဝင်ကြတာရှိတယ်ဒါပေမဲ့များစုရဲ့စိတ်ထဲမှာကျတော့ကိုယ်စားလှယ်တွေကဒါမဲဆိုစီဝင်ကာလပဲပြည်သူရှေ့ကိုရောက်လာတယ်ပြည်သူလုပ်ငန်းဟိ
ဘလို့ပြည်သူအကျိုးဆောင်ရွက်နိုင်ဖို့အတွက်ဘလို့ထိန်းချုပ်မှုတွေဘလို့တွန်းအားတွေပေးသွားမယ်ဆိုတော့စဉ်းစားချက်မျိုးရောရှိလာပြအရှိပါတယ်ကျွန်တော်တို့ကကိုယ်စားလှယ်လုံးတွေကိုရွှေ့တဲ့ကတကယ်နိုင်ငံကျွန်တော်တို့ပေါ့နော်တကယ်ပဲဒီတိုင်းပြည်ရဲ့ဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းနိုင်တဲ့ကိုယ်စားလှယ်လုံးတွေကိုအဓိကထားပြီးရွေးမှာဖြစ်ပါတယ်နောက်ပြီးတော့အဓိကကိုယ်စားလှယ်လု
အဲ့ဒါတိုးတက်မှုတွေရှိအောင်ဘယ်လိုလုပ်မလဲတို့အချင်းချင်းဘယ်လိုဟောတော့ကျွန်တော်တို့ဒီအတူလက်တွဲပြီးတော့ဟာလာဒါဟိုကျွန်တော်တို့ဘယ်လိုကြော်ဖြတ်မလဲအော်ရဲဘော်ရဲဘေးစိတ်နေပေါ့နော်ဘယ်လိုပဲအခက်ခဲကြုံတွေ့တွေငါတို့ရင်ဆိုင်မယ်အနစ်နာခံပြီးဆောင်ရမယ်အဲ့လိုပုံစံမျိုးတွေကိုကျွန်တော်အဓိကထားပြီးတော့ကျွန်တော်တို့ရွေးချယ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေ့လွှတ်တော်နဲ့ရောက်လာမယ်လွှတ်တော်ကိုယ်စားလှယ်တွေကတော့ဟိုဘယ်လိုပြောမလဲဆိုတော့နေရာတို့ဟာလာအခွင့်အရေးတို့ကိုယ်စားလှယ်ဖြစ်ရင်ပြီးရောကိုယ်စားလှယ်ဖြစ်တဲ့အချိန်မှာနောက်လှည့်မကြည့်တဲ့ပုံစံမျိုးတွေမျိုးတော့ကျွန်တော်တို့ဘက်ကရွေးချယ်မှာမဟုတ်ဘူးကျွန်တော်တို့ကရှေ့ကိုဆက်ပြီးတော့တိုက်ပွဲဝင်သွားနိုင်တဲ့လူမျိုးတွေပဲရွေးချယ်မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကလွှတ်တော်တဲ့ရောက်ုံနဲ့ဒီထာကပြီးသွားမှာမဟုတ်ဘူးအစိုးရတရားဖွဲ့ဝင်တွေလည်းပြီးသွားမှာမဟုတ်ဘူးရှေ့ဆက်ပြီးတော့ဒီနိုင်ငံပြဿနာတွေကိုကျွန်တော်ဖြေရှင်းရမယ့်ကိစ္စတွေအများကြီးရှိပါသေးတယ်ကျွန်တော်ကရှေ့ဆက်ပြီးတော့ရုန်းကန်အောင်မယ်ကြိုးပမ်းဆောင်ရအောင်မယ်အနစ်နာခံတဲ့ကိစ္စတွေရှိအောင်မယ်အဲ့ဒီအတွက်တော်တော်ကိုယ်စားလှယ်တွေကိုခက်ပြက်ပြက်ခန့်ညံ့ညံ့ကိုယ်စားလှယ်မျိုးကိုကျွန်တော်ရွေးမှာမဟုတ်ဘူးခက်ပြက်ပြက်သားသားနဲ့တကယ်ပဲအဆောင်ရမယ်ဟာလာတကယ်အနစ်နာခံနေတဲ့တကယ်တိုက်ပွဲရရင်လည်းကိုယ်စားလှယ်မျိုးတွေပဲရွေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ခုနကပြောခဲ့တဲ့ဟာလာကိုကျိုးကိုရှာတဲ့ကိုယ်စားလှယ်မျိုးတွေဟာလာကျွန်တော်တို့နောက်စွန့်ခွာပြီးတော့ထွက်ပြေးသွားမယ်ကိုယ်စားလှယ်မျိုးတွေတော့ကျွန်တော်တို့မရွေးဘူးကျွန်တော်ကပြတ်သားတဲ့ကိုယ်တိုင်ပြင်းပြဖြစ်တဲ့ဒီကိုယ်တိုင်တွေကသူတို့ကိုကျွန်တော်ထိန်းကြောင်းမဲ့ကိစ္စသည်သူတို့ရဲ့ပင်ကိုစိတ်ဓာတ်နဲ့လည်းပဲကျွန်တော်ထိန်းလို့ရမယ်ကျွန်တော်စီမင်းစီကံဥပဒေတွေဘယ်လိုပဲထုတ်ပြန်ထားတာဒါကစာရွက်ပေါ်မှာပဲရှိတယ်သူလိုက်နာခြင်းမှာလိုက်နာမှာလွှတ်တော်ကိုယ်တိုင်ဆိုတာကလွှတ်တော်လည်းရောက်သွားပြီဆိုရင်ပါတီကအမြဲတမ်းချုပ်ကန်ထားလို့မရဘူးသူကပြည်သူ့ရဲ့ကိုယ်တိုင်ဖြစ်နေတဲ့ပြည်သူ့ဆန္ဒကိုလည်းအကောင့်ထဲပေါ်မှာရှိတဲ့အခါကျတော့နေရာတိုင်းမှာစီမင်းစီကံနဲ့ချုပ်ကန်လို့မရဘူးကျွန်တော်တို့ကသူတို့ကိုချုပ်ကန်ထားတဲ့နိုင်ငံကသူတို့ရဲ့စိတ်ဆန္ဒပဲသူတို့ရဲ့ဟလာယုံကြည်ချက်သူတို့ရဲ့ကြိုးပမ်းဆောင်ရွက်မှုပေါ့နော်အဓိကသူတို့ရဲ့စိတ်ဆန္ဒကတကယ်ပဲတကယ်ကျွန်တော်တို့နိုင်ငံရဲ့အပြောင်းအလဲပြည်သူတွေအနေနဲ့ခံမဲ့တိုင်းပြည်ကိုပြောင်းလဲအောင်ဆောင်ရွက်မယ်တကယ်အရေးကြီးတဲ့လိုအပ်ချက်တွေကိုလှုပ်ဆောင်သွားမယ်ဆိုတဲ့ပုံစံမျိုးလေးဆိုရင်ဒီလိုစီမင်းစည်းကမ်းတွေကစာအုပ်ထဲမှာရှိမှာပါဒါမှမဟုတ်ကျွန်တော်တို့ကအဓိကကတော့တကယ်ပဲစိတ်ဓာတ်နဲ့ခိုင်မာတဲ့တကယ်စိတ်ဓာတ်ရှိတဲ့လူတွေကိုပဲကျွန်တော်တို့ကအဓိကထားပြီးကျွန်တော်ရွေးချယ်သွားမှာဖြစ်တဲ့ဒီလိုမျိုးတော့ကျွန်တော်တို့ဒီလိုပေါ့နော်ဟိုစာရေးပင်ရေးနဲ့ချုပ်မထားပါဘူးကျွန်တော်ဒီဆန္ဒတွေလည်းပဲကျွန်တော်တို့ပေါ်ဆောင်သွားမယ်လို့ကျွန်တော်ဘက်ကတော့အဲ့လိုပဲကျွန်တော်ပါတီကိုလည်းအဲ့လိုပုံဖော်ထားတယ်ခင်ဗျဟုတ်ကဲ့အဲ့နောက်တစ်ခုကကျွန်တော်ဒါမဲပေးတဲ့ပြည်သူရဲ့အခြေအနေပေါ့လေအဲ့တော့ပြည်သူတွေကဒီ2015မှာဆိုရင်ဒါ NLD ပေါ်ပုံဩပြီးတော့မဲပေးခဲ့ကြတယ်တက်တက်ကြွကြွမဲပေးခဲ့ကြတယ်ဟလာမနေ့စောရီသွားပြီးတော့မဲအောင်မှာတန်းစီပြီးတော့မဲပေးတဲ့အနေအထားမျိုးတွေရှိခဲ့ကြတယ်ဒါပေမဲ့တကယ်တမ်းအာဏာရောက်သွားတဲ့အချိန်မှာကျတော့ပြည်သူတွေရဲ့လိုရင်းဆန္ဒမျှော်လင့်ချက်တွေကလက်တွေ့
ဟိုထိထိကြတော့အကောင်ထဲပေါ်လာတာမျိုးတိတ်မတွေ့ရတော့တချို့ပြည်သူတွေကဒီပုံမှာစိတ်ပြက်နေကြတာရှိတယ်။ဟုတ်ကဲ့။ရှိတော့မဲပေးလဲအလကားပါပဲကွာဆိုတော့အတွင်းမျိုးနဲ့ပေါ့နော်ဒီလိုခန်းစားနေရတဲ့ပြည်သူတွေတချို့လဲကျွန်တော်ဒီလူကြားမှာတွေ့ရတယ်။ဒါပြီးခဲ့တဲ့ဒီရန်ကုန်စီမင်းရုပ်ကောက်ပွဲဆိုရင်ဒါတော်တော်ထင်ရှားတယ်။မဲပေးရဲ့လူမရှိဘူး။အနည်းဆုံးမဲလာပေးတဲ့မဲရည်အတ
တကြွတဲ့အုပ်စုတစုရဲ့မဲနဲ့ပဲမဲအနည်းဆုံးနဲ့ပဲပေါ့နော်ဒါဟိုနိုင်သွားတဲ့အခြေအနေမျိုးဖြစ်သွားမှာပေါ့အခုတို့ဒီပါတီငယ်တွေသူမဟုတ်တိုက်ခန့်ပါတီတွေပေါ့လေပါတီတွေအစိုးရမှုမရှိဘူးလားရှိလားအဲ့လိုပြောပါဦးကျွန်တော်ကဘာလဲဆိုတော့တကယ်လို့လူထုကမဲပေးတဲ့အရေးအတွက်ကရော့သွားမယ်ဆိုရင်ကျွန်တော်တို့ဒီပါတီကြီးတွေကသူ့မှာအစတည်းကသူ့ရဲ့အင်အားရှိပြီးသားသူ့ရဲ့သက်ဆိုင်ရာပါတီဝင်တွေရှိတယ်သူ့ရဲ့သူ့ကိုထောက်ခံနေပေါ့နော်သူ့ရဲ့စီယုံထားတဲ့လူတွေရှိတယ်အဲ့တော့ပြည်သူကအားလုံးကမဲလာမပြီးရင်သူတို့ကအစတည်းကဆော့လက်ရပြီးသားဖြစ်တဲ့တဲ့သူတို့ရထားတဲ့မဲတွေနဲ့ပဲသူတို့ကဒီအစိုးရဖြစ်သွားမယ်ကြော်ဖြတ်သွားမယ်အချန်တဲ့လူတွေကတော့အဘကိုဟိုသူတို့တော့အင်အားမရှိတဲ့လူတွေလူတို့ရဲ့ပေါ့နော်ဆန္ဒကိုမရတဲ့လူတွေကတော့ထိုင်ပြီးကြည်နေရမယ်ရှုံးသွားမယ်နေထားရှိတယ်ဒါမှမဟုတ်ဒီအနေထားမျိုးကိုတော့ကျွန်တော်တို့ကအရန်သတိထားမယ်နေထားမှရှိတယ်ဘာလို့ဒီလိုမျိုးဖြစ်သွားမယ်ဆိုရင်လည်းကျွန်တော်တို့ကဒီမိုကရေစီရဲ့အားနည်းမှုကိုပြတ်ဖော်ဆောင်မှာဖြစ်သွားလိမ့်မယ်။ဘာလို့ဆိုတော့ဒီမိုကရေစီရဲ့အဲ့ဒါလုပ်ငန်းစဉ်တွေမှာဒီလိုဒီဆန္ဒမဲပေးရွေးချယ်ခြင်းကိစ္စတွေကပါတယ်။ပြည်သူလူထုရဲ့ဆန္ဒနဲ့အုပ်စိုးခြင်းဖြစ်တဲ့အတွက်ပြည်သူလူထုအားနေပါဝင်ပြီးတော့ရွေးချယ်မှာဒါဒီမိုကရေစီရဲ့ရှင်သန်မှုလည်းဖြစ်မယ်။နောက်ပြီးတော့လည်းကျွန်တော်တို့နိုင်ငံရဲ့အဲ့ဒါကျွန်တော်တို့ရှေ့ဆွဲသွားမယ်ခရီးမှာလည်းဒါလူထုအားပါဝင်လာတဲ့ဆိုတဲ့ဟာပို့ပြီးတော့ဟိုအားကောင်းတဲ့အနေထားမှာရှိမယ်။နိုင်ငံရဲ့ရှေ့သွားမယ်ခရီးပေါ့ဒီခရီးကလည်းပို့ပြီးတော့အင်္ဂလိပ်မယ်လို့ထင်တယ်။အဲလူတွေရဲ့ဆန္ဒထဲမှာခုနကပြောလို့ဆက်ပြတဲ့ကိစ္စတွေရှိရဆိုတော့ကျွန်တော်လည်းကြားနေရတယ်။ဘာဖြစ်လဲဆိုတော့ဒီနေ့ဟလာ2015ရွေးကောက်ပွဲနောက်ပိုင်းမှာဟလာအာဏာပါတီအနေနဲ့ဆောင်ဆက်ဆောင်ရည်တွေအပေါ်မှာလူလူကဝေဖန်တာတွေရှိတယ်။ဒီကပြောချင်တာကတော့ဖွဲ့စည်းပုံဆိုင်ရာကိစ္စနဲ့ပတ်သက်ပြီးတော့သူတို့ဆန်းဆောင်နေတဲ့အနေအထားမှာမရှိဘူးဆိုတာတွေ့ရတယ်။ဒီနောက်ဆုံးအချိန်တွေအထိကျွန်တော်တို့ဟလာလွှတ်တော်ထဲမှာ45ဦးကော်မတီနဲ့ဖွဲ့စည်းပုံချင်းစီကံပြင်ဆင်ရေးကော်မတီဟိုလုပ်တဲ့ကိစ္စမှာလည်းဒီနေ့အချိန်ကြီးအောင်မြင်တယ်အမတွေ့ရဘူးနောက်ကကျွန်တော်တို့ခုနကပြောတဲ့ငင်းရရဲ့ကိစ္စမှာလည်းဒီနေ့ဟာရှေ့မြောင်နောက်မြောင်လည်းအဲဒါကျွန်တော်တို့မရဘူးပေါ့နော်လုံးလုံးမရဘူးတရားဥပဒေစိုးမိုးရေးမှာလည်းဒါတရားဥပဒေသွားကြည့်ရင်ရှင်းရှင်းလင်းလင်းပဲပေါ်လေးလိမ့်မယ်တရားဥပဒေစိုးမိုးရေးမရှိဘူးရှိမယ်ဆိုတော့အဲဒီလိုအာဏာပါတီအနေနဲ့သူပေးထားတဲ့ဂရီပေါ့ရွေးကောက်ပွဲမဝင်တော့ခင်ထုံးကပေးထားတဲ့ဂရီတွေဟာဒီနေ့ဒီချိန်မှာလက်တွေကြကြဆန်းဆောင်ရင်မဆန်းဆောင်နိုင်ဘူးဆိုတော့ကျွန်တော်တို့ဒါကျွန်တော်တို့တွေ့နေရတယ်လိုအပ်ချက်တွေလည်းအများကြီးရှိတယ်အဲအဲ့လိုအနေထားဖြစ်တဲ့ခါမှာလူလူကလည်းဝေဖန်တာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ကလူလူကိုမဲလာထဲ့အောင်တော့ကျွန်တော်တို့စီယုံရမယ်လို့ကကျွန်တော်တို့လုပ်ဖြစ်တယ်။ရွေးကောက်ပွဲအောင်နိုင်ရေးမနော်အောင်နိုင်ရေးတဲ့လူလူကဒီလုပ်ငန်းစဉ်ကြီးမှာပါလာဖို့အရေးကြီးတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီလူလူကစိတ်ဒီရွေးကောက်ပွဲကိုစိတ်ဝင်စားရင်ဒီမိုကရေစီနဲ့ပတ်သက်ရင်ဒါကကျွန်တော်တို့ဒီမိုကရေစီရဲ့ဆုံးရှုံးမှုတစ်ခုပဲ။အဲ့တော့ကျွန်တော်တို့ကဒါကိုကျွန်တော်တို့ကလူလူကနေပြီးတော့အားလုံးမဲထဲ့ကြပါဆိုတဲ့နိုင်ငံရေးအရာကျွန်တော်တို့လူလူကိုစီယုံရတဲ့လူလူရှောင်းမှုတွေရောကျွန်တော်ဘက်ကလုတ်သွားရမယ်နောက်တစ်ခါကျွန်တော်တို့လူလူကိုကျွန်တော်တို့ awareness ပေးရမှာပေါ့နော်လူလူတွေဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့ဒီပေါ့နော်ရွေးကောက်ပွဲမှာမဲဆွဲစီယုံရေးကိစ္စတခုတင်မှုပဲနဲ့ကျွန်တော်တို့ဒီပေါ့နော်မဲဘူဘာကြောင့်ပေးတင်လဲဆိုတဲ့အခြေအနေမျိုးတွေကျွန်တော်တို့ဒါရှင်းပြဆောင်ရမယ်လို့မြင်တယ်နောက်တစ်ခုပြောချင်တာကခုနကပြောတဲ့အာဏာပါတီပေါ်မှာကတော့ကျွန်တော်တို့ကိုနိုင်ငံတဲ့အာဏာပါတီကိုအားမရဘူးတော့ကိုရိုင်းက1990ရွေးကောက်ပွဲမှာလည်းဒါထိတဲ့ဝင်ဖြတ်တန်းခဲ့မှုတယ်ပြီးအခု2008ဖွဲ့စည်းပုံအော်ကနေပြီးတော့ဒါကျင်းပတဲ့2010ရွေးကောက်ပွဲလည်းဖြတ်တန်းရှိဟိုအဲ့တုန်းကလည်းကြုံတွေ့ရတဲ့အနေအထားမျိုးရှိတယ်ဗောလေ2015ရွေးကောက်ပွဲရှိခဲ့တယ်2020ပေါ့ဒီရွေးကောက်ပွဲကာလတစ်လျှောက်မှာဖြတ်တန်းမှုတွေမှာမတူတာတွေ၊ကွဲပြားတာတွေဘာတွေတွေ့ရလဲပြီးထူးခြားတာတွေပေါ့1990ရွေးကောက်ပွဲပေါ့နော်ဒီရွေးကောက်ပွဲကတော့ကျွန်တော်တို့ fair ဖြစ်တယ်ဗျာ free and fair election ပဲလွတ်လပ်ပြီးတရားမျှတဲ့ရွေးကောက်ပွဲပဲဘာပဲဆိုတော့ကျွန်တော်တို့ရဲ့ပြိုင်ဘက်ကအဓိကပြိုင်ဘက်ကတားဆညာပဲတားဆညာနဲ့ပြိုင်တဲ့ခါမှာကျွန်တော်တို့ဒီလိုရွေးကောက်ပွဲမတမာမှုတွေမရှိဘူးဗျာဟိုတော့နော်ဟိုအနေချင်းတော့တောင်းပဲပြောရခက်တယ်ပေါ့နော်။နောက်ကျွန်တော်တို့ရွေးကောက်ပွဲခုံဖွဲ့မှာကျွန်တော်တို့ဒီရွေးကောက်ပွဲခုံဖွဲ့ကိုရောက်တဲ့အခါမှာလဲကျွန်တော်တို့ဒီရွေးကောက်ပွဲခုံဖွဲ့တွေရတယ်ဒီသူတို့ဘက်ကရိုးရိုးရှင်းရှင်းပဲရှင်းပြခဲ့တယ်။တော့မတမာမှုနဲတယ်ပေါ့ဗျာ။အနည်းဆုံးတော့ပဲပြောလို့ရမယ်။လွတ်လပ်ပြီးတရားမျှတဲ့ရွေးကောက်ပွဲလုပ်ရမယ်။ဟိုစေစိုးကအာဏာလွှဲမပေးရတော့ဒါတော့သူတို့ရဲ့တာဝန်ပြက်ခွင့်မှုပေါ့ဗျာ။ဒါပေမဲ့ရွေးကောက်ပွဲကြီးကိုချင်းပပေးခဲ့တာတော့ကျွန်တော်လွတ်လပ်ပြီးတရားမျှတဲ့ရွေးကောက်ပွဲလို့ပြောလို့ရတယ်။ဒါကျွန်တော်တို့ဖြတ်သန်းခဲ့တဲ့ရွေးကောက်ပွဲမှာနောက်တစ်ခါကျွန်တော်တို့2010ရွေးကောက်ပွဲပေါ့2010ရွေးကောက်ပွဲကတော့ကျွန်တော်တို့အဲ့တုန်းကတော့ကျွန်တော်တို့အဓိကနိုင်ငံရေးပါတီတွေဝင်မပြိုင်ဘူးအဓိကကျွန်တော်တို့ NLD နဲ့ NLD နဲ့မဟာမိတ်တွေဖြစ်တဲ့တိုင်းရင်းသားပါတီတွေပေါ့ CRPP အဖွဲ့ဝင်တိုင်းရင်းသားပါတီတွေသူ SND ရှိမယ်ရခိုင်ဒီမိုကရေစီဘက်ချို့ ALD ရှိမယ်ဇိုမီဒီမိုကရေစီဘက်ချို့ရှိမယ်မွန်နေရှိမယ်ပေါ့နော် NLD နဲ့အတူလက်တွဲခဲ့တဲ့တိုင်းရင်းသားပါတီတွေ CRPP အဖွဲ့ဝင်တိုင်းရင်းသားပါတီတွေတတိပုဂ္ဂလကိုယ်စားလှယ်တွေက2010ရွေးကောက်ပွဲမှာဝင်ရမရှင်းရခဲ့ဘူး
ကျွန်တော်တို့အဲ့တုန်းကပြန်ခဲ့ကြတာကတော့ကြံ့ခိုင်ရေးပေါ့နော်လက်ရှိပြည်တော်စုကြံ့ခိုင်ရေးပါတီပေါ့ဒီကြံ့ခိုင်ရေးတစ်ခုတည်းနဲ့ပဲခြံတဲ့ပါတီတွေပေါ့ခြံတဲ့ပါတီဆိုအသစ်ထောင်တဲ့ပါတီဆိုရင် NDF ကြီးမယ်ပေါ့နော်ဒီမိုဆင်အားစုဘက်ကထောင်လာကတော့ကျွန်တော်တို့ဥက္ကမောင်စီတို့ရဲ့ NDF နဲ့သူတို့တော့တတ်ဆညာနဲ့ပဲပြန်ခဲ့ရတာဖြစ်တယ်ကြံ့ခိုင်ရေးကသူတို့ပဲနိုင်သွားတယ်အဲ့ဘာရတဲ့ဒီဆေးဆိုးရလက်ထက်ကနေအာနာကိုသူတို့က2008ဖွဲ့စည်းမှုအခြေခံအုပ်တွေနဲ့အတူအာနာလွှဲပြောင်းယူခဲ့တယ်ပေါ့နော်အဲ2010ပြီးတဲ့အခါမှာ2015ယူကောက်ပွဲကိုရောက်လာတယ်2015ယူကောက်ပွဲကိုရောက်လာတဲ့အခါမှာ2015ယူကောက်ပွဲမှာလည်းဒီယူကောက်ပွဲတစ်ခုကိုသူတို့ပေါ့နော်ဒီယူကောက်ပွဲတစ်ခုကိုလုပ်ပေးခဲ့တယ်အဲလုပ်ပေးခဲ့ပြီးတဲ့အခါမှာအဲကျွန်တော်တို့တချို့နေရာတွေမှာတော့ယူကောက်ပွဲနဲ့ပတ်သက်ပြီးတော့ဝေဖန်ပြောဆိုတာရှိတာပေါ့ဥပမာကျွန်တော်တို့ရှမ်းပြည်ဘက်မှာမူဆယ်ဘက်မှာဆိုရင်အားရှိခဲ့တဲ့ကိစ္စတွေပေါ့နော်ကျွန်တော်တို့ဒီမှာမုံဝင်းပမာလို့ဆိုပြီးတော့မဲရီလာထဲတဲ့ဆိုတော့ဟာကြီးပြောတဲ့ချားရတယ်အဲနောက်တစ်ခုကကျွန်တော်တို့ဒီဘက်မှာရှမ်းကျွန်တော်တို့ဒီပေါ့နော်ဟိုတိုင်းရင်ဆန်းတိုင်းသားရေးရဝင်ကြီးနဲ့ဝင်ပြိုင်နေတဲ့ကိစ္စတွေမှာလည်းကျွန်တော် objection တွေလုပ်ခဲ့ကြတာတွေရှိတယ်ဒီပေါ်မှာလည်းဆုံးဖြတ်ချက်တွေချတဲ့ပုံမှာလည်းဝေဖန်မှုတွေရှိတယ်ဒါတွေကကျွန်တော်တို့2015ယူကော့ပွဲနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်တယ်သို့ပေမဲ့2015ယူကော့ပွဲပြီးတဲ့အချိန်ကာလမှာအဲကျွန်တော်တို့ဒီလက်ရှိဥသိမ်းစိန်အစိုးရနေပြီးတော့လက်ရှိ NLD အစိုးရလက်ထက်ကိုကျွန်တော်တို့ဒီအားလားပြည့်ပြောင်းပေးခဲ့တယ်ဒါကျွန်တော်တို့ကကျွန်တော်တို့ရရှိအမြင်ပဲပေါ့နော်အခုကျွန်တော်တို့ကဒါမဲ့2020ယူကော့ပွဲတစ်ခုကိုကျွန်တော်ဖြတ်သန်းရတော့မှာဖြစ်တယ်ဒါဒီ2020ယူကော့ပွဲတစ်ခုကဘယ်လောက်လွတ်လပ်ပြီးတရားမျှတမလဲဆိုတော့ကိုကျွန်တော်တို့ဒါစောင့်ကြည့်နေရတယ်ဒါပေမဲ့နိုဝင်ဘာလထဲမှာလုပ်မယ်ဆိုရင်တော့ဒီယူကော့ပွဲဒီလွတ်လပ်ပြီးတရားမျှတတဲ့ယူကော့ပွဲဖြစ်မယ်လို့ကျွန်တော်တို့မယုံကြည်ဘူးဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဟိုကျွန်တော်တို့အလုံးကန့်သက်ချက်တွေအောက်မှာကျွန်တော်တို့ထားပြီးတော့ယူကော့ပွဲကြီးကိုမူလကျင်းပတဲ့ရက်မှာပဲကျင်းပမယ်ဆိုတာလုံးဝဒါတရားမျှတမှုရှိမယ်လို့ကျွန်တော်တို့လုံးဝမယုံကြည်ဘူးအော်တချိန်ကဒီ NLD ပါတီမှာတရကြွာလှုပ်ရှားခဲ့တဲ့ပုံကိုတယောက်ဖြစ်တယ်ပေါ့လေဒီနေ့ကာလာ NLD ပါတီအနာရလာတဲ့အချိန်မှာကတီးခြားပါတီတို့အနေနဲ့ NLD ပါတီကိုပြန်ပြောအတိုက်ခံလုပ်ရတဲ့အနေအထားမျိုးဖြစ်တော့စိတ်ထဲမှာတမျိုးခံစားရမယ်ထင်တယ်ဘလို့ခံစားချက်မျိုးရှိလဲပြောပါအောင်လားလေကျွန်တော်ကတော့ဒီပေါ်မှာကျွန်တော်ပြောချင်တာကတော့ NLD ကကျွန်တော်တို့တည်ထောင်ခဲ့တာပါရှင်းလင်းလုံးအရေးတော်ပုံနဲ့အတူကျွန်တော်တို့ဒီပါတီကိုတည်ထောင်ခဲ့ကြတာကျွန်တော်တို့ပါတီထဲမှာရှိတဲ့ပုံကိုတွေတော်တော်များများက NLD ရဲ့ founder တွေကြီးပဲအဲကျွန်တော်တို့က NLD ကိုကျွန်တော်တို့တွေကစတင်ပြီးတော့ပါတီမထောင်ခင်တည်းက1990လွှတ်တော်ကိုယ်စားလှယ်တွေစုပေါင်းဖွဲ့စည်းပြီးတော့ကျွန်တော်တို့နိုင်ငံရေးအင်အားစုတွေနဲ့တည်ထောင်ခဲ့တယ်။ဒီတည်ထောင်ခဲ့တာကလည်းကျွန်တော်တို့ကဒီ NLD နဲ့ပြိုင်ဖို့ NLD ကိုတိုက်ဖို့ကျွန်တော်ရည်မှန်းချက်နဲ့ထောင်ခဲ့တာမဟုတ်ဘူး။ကျွန်တော်တို့တွေကလွှတ်တော်ပြပနိုင်ငံရေး NLD မလုပ်နိုင်တဲ့အလုပ်တွေကိုကျွန်တော်တို့လုပ်မယ်။တို့တွေကလွှတ်တော်တွေကိုသွားမယ်ကိစ္စဖြစ်တယ်။ငါတို့တို့တွေကတော့လွှတ်တော်တွေကိုမသွားဘူး။လွှတ်တော်ပြပမှနေခဲ့ပြီးတော့ဟာလားငါတို့တွေ NLD မလုပ်နိုင်တဲ့အလုပ်တွေရှိတယ်။အဲ့ဒီလိုတွေတို့တွေဝိုင်းလုပ်မယ်။အဲ့လိုကျွန်တော်တို့ကရည်မှန်းချက်နဲ့ကျွန်တော်တို့ကဒီပေါ့နော်ဟိုအဖွဲ့ကြီးတွေတည်ထောင်ခဲ့တယ်တည်ထောင်ခဲ့ပြီးကျွန်တော်တို့တောက်လျှောက်တလျှောက်လုံးကျွန်တော်တို့ကကျွန်တော်တို့ဒီခုနကပြောတဲ့ဒီမိုစီဖယ်ဒရယ်ပြည်ဆောင်သူ့ကိုပေါ်ထွန်းရေးတို့လူခွင့်ရေးအခြေခံလူခွင့်ရေးတွေအပြည့်အဝရရှိရေးဒါတွေကျွန်တော်တို့ဆောင်ရွက်ခဲ့တယ်ဒီလိုဒါပေမဲ့ကျွန်တော်တို့ဒီ2015 NLD အာဏာရပြီးတဲ့နောက်ပိုင်းမှာတော့ NLD ကလှုပ်လာတဲ့လိုအပ်ချက်တွေကျွန်တော်မြင်လာတဲ့အခါမှာကျွန်တော်တို့ကကျွန်တော်တို့နိုင်ငံရေးပါတီတရားနေနဲ့ထူထောင်မှဖြစ်တော်မယ်ဆိုပြီးကျွန်တော်တို့ကနိုင်ငံရေးပါတီတောက်ထူထောင်ခဲ့တယ်အဲဒါပေမဲ့ဒီလိုနိုင်ငံရေးပါတီရထူထောင်ပေးပေမဲ့တစ်ဖက် NLD ထဲမှာကျွန်တော်ရဲ့မိတ်ဆွေရဲဘော်ရဲဘက်တွေအများကြီးရှိတယ်။ကျွန်တော်တို့နဲ့အရင်တော့အိုက်ဖို့တိုက်ဖက်တေဘော်တေဘက်ရဲဘော်ရဲဘက်တွေအများကြီးပါ။ဒီနေ့ဝန်ကြီးချုပ်လုပ်နေတဲ့ပုံကတော်တော်များများကကျွန်တော်နဲ့အတူဟာလာကျမ်းပေါ်မှာတာမန်လေးပေါ်မှာအတူဝေးအတူစားပြည့်တဲ့အတူတူပုံလည်းအတူတူအဲကျွန်တော်တို့ဒုက္ခမျိုးစုံနဲ့လိုက်တဲ့ရဲဘော်တွေကြီးပဲ။ကျွန်တော်ရဲ့မိတ်ဆွေတွေပါ။ကျွန်တော်ညီကိုလိုပဲခင်ကြချစ်ကြတဲ့ပုံကိုတွေပါ။ဒီနေ့ဒီချိန်မှာတော့သူတို့က NLD မှာပဲသူတို့ကြံခဲ့ပြီးတော့လုပ်နေသလိုကျွန်တော်က NLD ပြင်ပကိုကျောက်လာပြီးတော့တောင်းဆိုင်ကြတယ်။ဒါပေမဲ့သူတို့နဲ့ကျွန်တော်တို့ဟာဟိုဘယ်လိုပြောမလဲဆိုတော့ရဲဘော်ရဲဖြစ်တယ်ပါပဲ။လုတ်ကင်တဲ့မူဝါဒတွေအခြေခံတွေကတော့မတူတော့ဘူးပဲဗျာ။ပါတီတစ်ခုနဲ့တစ်ခုရဲ့မူဝါဒတွေရှိတယ်တဲ့။သူတို့ကတော့ NLD ရဲ့မူဝါဒတိုင်းပဲဆက်သွားနေတယ်အတူတူ။ကျွန်တော်တို့ကလည်းကျွန်တော်ပါတီတစ်ခုရဲ့မူဝါဒနဲ့ကျွန်တော်ရဲ့လုပ်ငန်းစဉ်တွေနဲ့ကျွန်တော်ယုံကြည်အောင်ကျွန်တော်ချီတက်လာတာပေါ့။ဒါကဂရုဆိုရင်ထောင်းဒီ NLD ပါတီစတီထောင်1988တည်းရပါလေ။ပါတီနဲ့တောက်လျှောက်ရက်တီလာခဲ့တယ်ဆစ်ဆိုးလက်ထမအကြက်တဲ့ကာလမှာဒါတင်းကျပ်ခံပြီးတော့အာတွန့်လှန်ပြီးတော့ရက်တည်ခဲ့တဲ့ပုံကိုယ်တွေဖြစ်တယ်ပေါ့လေ။ဒီနှစ်ကာလ NLD ပါတီအာဏာရသွားချိန်မှာတချို့ဒီမိုကရေစီအင်အားစုတွေနဲ့တွားဟသွားတဲ့အကြောင်းအရာတွေပေါ့။အာကိုရိုလဲဒီလိုပဲ NLD ပါတီရဲ့မူဝါဒတွေတချို့တွေလောက်ရက်တည်နဲ့တွားဟလာတဲ့အခြေအနေမျိုးရှိတယ်။တခြားဒီမိုကရေစီအင်အားစုတွေမှာလည်းဒီ NLD ပါတီရဲ့လောက်ရက်တည်နဲ့တွားဟလာတဲ့အချက်တွေပေါ့ဟိုသဘောထားကွဲလွဲလာတဲ့အနေအထားမျိုးတွေကျွန်တော်တွေ့ရတယ်။လက်ရှိအာဏာရတဲ့အချိန်မှာကြတော့လေတချိန်ကအကျက်တဲ့ကာလမှာကြံ့ကြံ့ခံပြီးတဲ့ရက်တီပေးခဲ့တဲ့ပုံကိုယ်တွေကတကယ်အခွင့်အရေးတွေမရတော့ဘဲနဲ့ဘယ်လိုပြောမလဲတချိန်မှာတော့နိုင်ငံရေးကကိုယ်နဲ့မဆိုင်ပါဘူးဆိုနေခဲ့တဲ့လူတွေကဒီနေ့ချိန်မှာတချို့ဝင်ကြီးဖြစ်တာတွေဘာတွေပေါ့လေအဲ့လိုအနေထားမျိုးတွေဖြစ်လာတဲ့ဆိုတော့နိုင်ငံရေးမှာဒီလိုဘယ်လိုပြောမလဲဟိုညှိနှိုင်းမှုအခြေအနေရောဘယ်လိုတွေ့ရလဲအဲ့လားတော့ဟိုကျွန်တော်မြင်တာပေါ့နော် NLD ကအာဏာရပြီးနောက်ပိုင်းမှာ
ဒီကိစ္စတွေပေါ်လာတာပဲဗျအဓိကတော့ဟို NLD မှာတာဝန်ပေးအပ်တဲ့ကိစ္စတွေအဲကျွန်တော်တို့လူရေးတာတွေလိုအပ်ချက်ရှိတယ်လို့ကျွန်တော်တို့မြင်တယ်ဘာဖြစ်လို့လဲဆိုတော့ NLD မှာလက်ရှိအစိုးရအဖွဲ့ထဲမှာကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်တို့မူလဒေကကျွန်တော်တို့ပါဝင်ခဲ့တဲ့ပုံစံတွေမရှိတော့ဘဲအပြင်ကကျွန်တော်တို့ချုပ်သူကြတော့မကြဘူးဒီလိုလူမျိုးတွေကိုပြည်ထောင်စုအစီအဝင်ကြီးတွေနေရာတွေပေးထားရှိတယ်အဲနောက်တစ်ခုကကျွန်တော်တို့ ကျွန်တော်တို့ဥမာကျွန်တော်တို့နိုင်ငံရေးအကျဉ်းသားမရှိပါဘူးလို့ပြောနေတဲ့အချိန်မှာကျွန်တော်ကနိုင်ငံရေးအကျဉ်းသားလို့ကျွန်တော်တို့ကပြောနေတဲ့အချိန်မှာကျွန်တော်နိုင်ငံမှာနိုင်ငံရေးအကျဉ်းသားမရှိပါဘူးဆိုပြီးဒိုင်ကအကုလသမဂ္ဂမှာဒိုင်ကပြီးမြန်မာနိုင်ငံဆေးအစိုးရဘက်ကရပ်တည်ပေးခဲ့တဲ့ပုဂ္ဂိုလ်မျိုးတွေအဲ့လိုမျိုးတွေပေါ့နော်ကျွန်တော်လူပုဂ္ဂိုလ်ကြီးကိုပြောတာမ
များကြီးရှိတယ်เนาะအဲ့တော့အဲ့လိုလူတွေဖြစ်မလာဘဲနဲ့ကျွန်တော်တို့တခါမှမကြုံမကြားဘူးတဲ့လူတွေမတွေ့ဘူးတဲ့လူတွေဒါဖြစ်လာတဲ့ခါကျတော့ဒီမှာကျွန်တော်တို့မြင်တာကတော့ဟိုနိုင်ငံရဲ့ပြုတ်ရင်ပြောင်းလဲရေးကိစ္စပေါ်မှာဟိုကျွန်တော်တို့ပေါ့နော်ဒီလိုကိုယ့်အိမ်မှာဒူးမရှိဘူးလားကိုယ့်ရဲဘော်ရဲဘက်တင်နေကိုမသွားနိုင်ဘူးလားအဲ့ဒီဟာတွေဒါကျွန်တော်ဘာလို့ဒီလိုကိုယ့်ရဲဘော်ရဲဘက်မသွားမသွားဘူးလဲမူပုံမှန်ဆိုင်နေဥပမာကျွန်တော်ပြောချင်တာဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့ကျွန်တော်ပြောချင်တယ်ဖွဲ့စည်းပုံအခြေခံဥပဒေကအစ်စ်ပြန်ရေးရမှာပြင်နေလို့မရဘူးဖွဲ့စည်းပုံအခြေခံဥပဒေကဘလို့မပြင်လို့မရဘူးပြင်နေရဆိုတာခင်ဗျဒါစိတ်ကူးရင်တာပဲပြင်လို့မရဘူးအစ်စ်ပြန်ရေးရမှာအစ်စ်ပြန်ရေးရင်ကျွန်တော်ကြော်ဖြတ်မယ်ကိစ္စတွေရှိရရင်ဆိုင်မယ်ကိစ္စတွေရှိဟောတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့ကကျွန်တော်တို့ဒီအဓိကပြောချင်တာကတော့ဟိုတက်ပိုင်းဆိုင်ရာကိစ္စတွေရရှိနေတာဖြစ်တဲ့အတွက်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုဟာလာပြင်မယ်ပြုမယ်အရင်တော့ NLD ရဲ့မူဝါဒတိုင်းသွားမယ်ဆိုရင်ဒါတွေကအများကြီးရင်ဆိုင်မှာရှိအဲ့ဒီအချိန်မှာကျွန်တော်တို့ဒီလိုမျိုးအခက်အခဲကြတဲ့ကြော်ဖြတ်မဲ့အချိန်မှာကျွန်တော်တို့အရင်ဒုံးကလက်တွဲခဲ့တဲ့ပုံကူလေးနဲ့ကြော်ဖြတ်တင်တယ်နော်ဟိုအားတို့အာဏာရပါတီတစ်ခုဖြစ်လာတယ်အားတို့အာဏာရှိလာပြီဖြစ်တဲ့တဲ့ဒီအချိန်မှာတော့ပညာတတ်တွေဟာလာပေါ့နော်ဟိုတမိုင်းဒီလိုပေါ့နော်ဟိုဟိုအရေးချင်းရှိရတို့မြင်တဲ့လူမျိုးတွေဟာလာနောက်တစ်ခါငွေကြေးရချမ်းသာနိုင်တဲ့ပုံကူမျိုးတွေအဲ့ကိုပုံကူမျိုးတွေကပဲဆောင်ရွက်တင်တယ်ဆိုတော့အတွေးခွန်မျိုးရှိရင်တော့မှားမယ်ဒီဟာကတော်လန်ရေးကြီးကမပြီးဆုံးသေးဘူးကျွန်တော်တို့ခြေလေးလုံးရေတော့ပုံကစားခဲ့တဲ့တော်လန်ရေးကမပြီးဆုံးသေးဘူးဒီအချိန်မှာတစ်ခုတ်သမားတွေဘလို့တော့ဘူးဟာဒီအချိန်မှာဘဘူးထုတဲ့လူတွေပဲလို့တော့တယ်ဆိုတဲ့ခါကျတော့ထုလေဘဘူးဘလို့ထုတယ်အခုကထုလိုက်တဲ့ဘဘူးဟာသာတာပါတာရုပ်ခေးထွက်လာသလားကျွန်တော်ပြောချင်တာကဟာတကယ်တော့ကျွန်တော်တို့ကတစ်ခုတ်ရမယ်လုပ်ငန်းကမပြီးသေးဘူးနော်ဆက်ရှောင်အောင်မယ်ဒါကိုသူကတစ်ခုတ်သမားတွေနေတော့ကွာဆိုပြီးတော့ဘဘူးလာထုခိုင်းတဲ့ခါကျတော့ဒီဘဘူးထုတဲ့အယုတ်ကဘလို့မှမပြီးပြင်းတော့ဘူးကိုယ်တို့ပါတီရပါတော့ဒီတိုင်းသားအဖွဲ့အစည်းတိုင်းသားပါတီနဲ့မိတ်ဖက်လုပ်ထားတယ်တိုင်းသားတွေနဲ့တော့မြန်မာဆက်ဆံရေးကျေပြန့်ရှိရဆိုတဲ့အနေအထားမျိုးကျွန်တော်တွေ့ရတာပေါ့လေလက်ရှိကာလအာဏာရပါတီအာဏာရအစိုးရအနေနဲ့ရောတိုင်းသားတွေနဲ့ဆက်ဆံရေးအခြေအနေကိုကိုဘယ်လိုတွေ့ရလဲအာဏာပါတီနဲ့ကတော့ဒီလက်ရှိတိုင်းသားတွေနဲ့ကတော့ပြည်ပဆက်ဆံရေးအခြေအနေပေါ့ပြည်ပြီးတော့ဟိုပေါ့နော်ဟိုမရှိဘူးပေါ့ဗျာတဘောကတော့တဘောကဘာလဲဆိုတော့ဟိုအတိုင်းအတာတွေနဲ့ဆက်ဆံဖို့နေနေတာသူတို့ကိုနိုင်ကမဟာမိတ်တော်မှာဟိုပေါ့နော်ဟိုသူတို့မထားဘူးဆိုတဲ့သဘောတရားမျိုးတွေသူတို့ပြောထားတာရှိတယ်။မဟာမိတ်ဆိုတဲ့အထက်မှာတိုင်းရင်းသားလည်းပါတယ်။တိုင်းရင်းသားဒီဘက်ကပြည်မနိုင်ငံအင်အားစုတွေလည်းပါတယ်။ဟောတို့တချို့အနာရဲ့ပါတီအနေနဲ့တိုင်းရင်းသားအနေနဲ့ကတော့ကျွန်တော်တို့ကွာချက်တွေရှိရလို့ကျွန်တော်မြင်တယ်။ဘာဖြစ်တော့ဟိုကျွန်တော်တို့အရင်တုန်းကဒီ NLD ဆိုတာ NLD နေတဲ့ပေါ့နော်။ရုပ်ောက်ပဲအနိုင်မြခင်တုန်းကတော့အတူတူပဲဗျ။ပါလဲဆိုတော့ကျွန်တော်တို့ရုပ်ောက်ပဲမတိုင်ခင်အနိုင်မြခင်ကာလတလျှောက်လုံးမှာတုန်းကတော့အိုင်းသားရင်နဲ့အတူလက်တွဲပြီးတော့ဥမာ UN ကျွန်တော်တို့ပေါ့နော်ဟို LD နဲ့ကျွန်တော်တို့ဒီ NLD နဲ့ဘောင်ကျော်လန်းချင်ညာချက်တွေထုတ်ခဲ့တယ်နောက်တစ်ခါတိုင်းရင်းသားပါတီတွေနဲ့တွဲပြီးတော့ CRPP အဖွဲ့အစည်းကိုဖွဲ့ခဲ့တယ်နောက်စေစုအောက်အတူတူလက်တွဲပြီးတော့ကျွန်တော်တို့ဆန့်ကျင်ခဲ့တယ်နောက်အကုန်လုံးလဲထောင်လဲကိုရောက်ကြတယ်တိုင်းရင်းသားခေါင်းဆောင်တွေတော်တော်များများနှစ်ပေါင်းများချီခင်ရာခဏလောက်ကိုကြာကြတယ်အကုန်လုံးအထူးထူးလက်တွဲခဲ့ကြတာဗျဒါတိုင်းရင်းသားနဲ့ NLD ကဒီအစိုးရမဖြစ်ခင်ကာလမှာအဲ NLD အာဏာရပြီးနောက်ပိုင်းလဲကြတော့တိုင်းရင်းသားတွေနဲ့ရှားမှာခွာချက်တွေအများကြီးရှိလာခဲ့တယ်များသောအားဖြင့်လက်ရှိ CRPP နဲ့အဲခါမှာရှိတဲ့တိုင်းရင်းသားပါတီတွေနဲ့ NLD ရှားမှာဟိုအရင်အာဏာမရခင်ကာလတော့ကျွန်တော်နီးနီးဆက်ဆက်မရှိတော့ဘူးအဲနည်းနည်းလေးအလှမ်းဝေးသွားတာကိုကျွန်တော်တို့တွေ့ရတယ်ဒါကျွန်တော် NLD နဲ့တိုင်းရင်းသားတွေရှားမှာရှိတဲ့အနေအထားဗျဟောမြန်မာနိုင်ငံရေးမှာတိုင်းရင်းသားတွေနဲ့စီလုံးပေါ့လေတိုင်းရင်းသားတွေနဲ့ဆက်ဆိုင်ကောင်ဘလော့အထိအရေးပါလဲအဲ့ဒါလေးထည့်ပြောပါဦးကျွန်တော်နိုင်ငံကတိုင်းရင်းသားအရေးကြီးဆုံးပဲဗျဟိုတိုင်းရင်းသားဆိုတဲ့နေရာမှာတော့ကျွန်တော်တခုပြောချင်တာကဗမာလဲတိုင်းရင်းသားပဲဗျဟိုကျွန်တော်တိုင်းရင်းသားဆိုတဲ့နေရာမှာတိုင်းရင်းသားဆိုပြီးဗမာကိုဖယ်ထားပြီးတော့တိုင်းရင်းသားတွေကိုပြောနေရင်တော့ဒါမပြည့်စုံဘူးဗမာလဲတိုင်းရင်းသားပဲကျွန်တော်နိုင်ငံမှာတိုင်းရင်းသားလူမျိုးပေါင်းစုံနေတိုင်းရင်းဆိုတာဗမာလဲတိုင်းရင်းသားတစ်မျိုးအနေနဲ့နေထိုင်ကြတာဒါပေမဲ့အခုကဟိုကျွန်တော်တို့ကဗမာတိုင်းရင်းသားမဟုတ်သလိုဖြစ်နေတယ်
ဘာမှလည်းတိုင်းရင်းသားပါ။အဲ့ကျွန်တော်တို့နိုင်ငံတိုင်းရင်းသားတွေကအရေးကြီးတယ်။အရေးကြီးတယ်ဆိုတာကကျွန်တော်တို့ဒီတိုင်းရင်းသားတွေရဲ့အဓိကဓာတ်လူရည်တူမှုပဲ။ဓာတ်လူရည်တူမှုမရဘဲနဲ့ဒီကျွန်တော်တို့ဒီနိုင်ငံပြည်ထောင်စုကိုသွားလို့မရလို့ရင်းရမ်းရုပ်လည်းတိဆောက်လို့မရအောင်။ပြီးတော့ရုပ်ောက်ဝဲတစ်ခုကိုကျင်းပတဲ့အခါမှာလည်းကျွန်တော်တို့ပြည်နယ်နဲ့ပြည်မပေါ့နော်။အတူလက်တွဲမှသာဒီရုပ်ောက်ဝဲကိုအွန်လိုင်းရေးကိုကျော်ဖြတ်လို့ရမယ်။ဒီပြည်နယ်နဲ့ပြည်မမပေါင်းစည်းဘဲနဲ့တိုင်းရင်းသားတွေမထောက်ခံဘဲနဲ့ဒီဘယ်နိုင်ငံရေးပါတီမှအစိုးရတရားဖြစ်လာနိုင်ကြအကြောင်းမရှိဘူး။အဘိဓောတိုင်းရင်းသားတွေဒီကျွန်တော်တို့နိုင်ငံမှာကပြည်မနဲ့ပြည်နယ်တွေရဲ့အဆောက်အအုံတစ်ခုရှိတယ်ဗျာ။ဒီနှစ်ခုကအမြင်တမ်းတွဲနေတာ။ဒီနှစ်ခုကပူးပေါင်းမှဆောင်ရွက်မှသာအရှိကိုရှောက်လို့ရတာ။တစ်ဖက်ကတချမ်းတည်းရှောင်နေလို့တစ်ဖက်တည်းရှောင်နေလို့ကြံတဲ့တစ်ဖက်ကမရှောင်ရင်အဲ့နိုင်ငံရှေ့မရောက်ဘူး။အဲ့တော့ကျွန်တော်တို့တိုင်းရင်းသားတွေနဲ့ပြည်နယ်နဲ့ပြည်မကနှစ်ခုခြေလှမ်းညီညီကျွန်တော်တို့ရှောင်နိုင်ဖို့လိုတယ်။အဲ့လိုမရှောင်နိုင်တဲ့ကာလပတ်လို့ကျွန်တော်တို့နိုင်ငံကရှေ့ကိုရောက်မှာမဟုတ်ဘူး။ကြောင့်မို့ကျွန်တော်နိုင်ငံမှာတိုင်းရင်းသားခန္ဓာကအရင်အရေးကြီးဆုံးပဲ။တိုင်းရင်းသားအရေးကြီးဆုံးခန္ဓာမှာပါတယ်။ဟုတ်ကဲ့အဲ့တော့နေကုန်းချုပ်အနေနဲ့လက်ရှိကာလနိုင်ငံရေးအခြေအနေကိုကိုဖြစ်ဆွဲပြီးသုံးသပ်ချင်တာပါရှိမလဲ။လက်ရှိနိုင်ငံရေးကာလအခြေအနေကတော့ကျွန်တော်တို့ဟိုဆက်ပြီးတော့ဟိုတော့နော်ခြေတည့်ရမယ်နေထားပဲ။ကျွန်တော်တို့ဒီစခဲ့တဲ့ကျွန်တော်တို့ရှင်လေးတုံးအရေးတော်ပုံ1988ခုကစခဲ့တဲ့လုပ်ငန်းစဉ်တွေဟာအဲဒီနေ့ဒီချိန်ဒီမပြီးဆုံးသေးဘူး။အဲဒီနိုင်ငံရေးအခြေအနေကလည်းကျွန်တော်တို့အချက်တည်းဘောင်းမောင်များစွာတွေ့နေရတယ်။အဲကျွန်တော်တို့စောင့်ဝင်နေရတဲ့အစဉ်မပြေကြဘူး။ဒီကြားမှာကိုဗစ်ကလာပြီးကြားဝင်ပါလာတဲ့အတွက်အခြေအနေကပိုပြီးတော့ဆိုးသွားတယ်။နိုင်ငံရေးမှာလည်းရှေ့ကိုမရောက်ဘူး။ဘာလို့ခုနကပြောတဲ့အခါပြန်ကောက်မယ်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေအဓိကမပြေစင်နိုင်တဲ့ပြဿနာဟာဘယ်ပြဿနာကိုမှဖြေရှင်းနိုင်မှာမဟုတ်ဘူး။ဒီအဓိကအချုပ်ကဖွဲ့စည်းပုံအခြေခံဥပဒေပဲ။ဒီဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကိုဖြေရှင်းနိုင်ခဲ့ရင်တကယ်လို့တကယ်တိုင်းရင်းသားပြည်သူတရားလုံးကလက်ခံနိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုအကောင့်ထည့်ဖော်နိုင်ခဲ့မယ်ဆိုရင်ခုနကကျွန်တော်တို့တိုင်းပြည်မှာတို့အနေနဲ့ဖယ်ရပြည်တော်စုတွေရင်းရမ်းရေးတွေတရားဥပဒေစိုးမိုးရေးတွေကကျွန်တော်တို့ပေါ်ပေါက်လာမယ်လို့မြင်ပါတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်နိုင်ငံရဲ့အပြောင်းအလဲရဲ့အဓိကတော့ချက်ကဖွဲ့စည်းပုံအခြေခံဥပဒေပဲ။အဲဒီဥပဒေတရားကိုကျွန်တော်တို့အားလုံးဝိုင်းဝန်းဟလာလက်ထူလက်တွဲပြီးတော့ဒီဥပဒေဆိုင်ရာပြဿနာကိုဖြေရှင်းမှာပဲအောင်မြင်ပါမယ်။အဲ့လိုမဟုတ်ဘဲနဲ့ပါတီတစ်ခုတည်းရပဲအစိုးရတစ်ခုတည်းရပဲဖြေရှင်းနေပေါ်တော့ဒါဟိုကျော်ဖြတ်နိုင်မှန်းလည်းမဟုတ်အောင်မြင်ပါဘူး။ဒီအစိုးရမဟုတ်ဘူးနောက်ဘယ်အစိုးရပဲတက်တဲ့ဒီဖွဲ့ဒီတစ်ဖွဲ့တည်းတစ်ခုတည်းနဲ့ကတော့ကျွန်တော်တို့ဒီဖွဲ့စည်းပုံချင်ရဥတွေတာယာပြဿနာနဲ့နိုင်ငံကိုရှေ့ကိုကျော်ဖြတ်နိုင်ဖို့ကတော့လုံးဝမဖြစ်နိုင်ပါဘူး။ဒါကျွန်တော်တို့လက်ရှိနိုင်ငံရေးအမြင်အသုံးသတ်ချက်ပါခင်ဗျ။အခုလိုကျွန်တော်တို့11ရုပ်တံကိုဒါဒီနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ပေါ့ဤကောပွဲဒါကုစရယ်လောင်းလက်ရှိနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးပြည်စုံဖြေကြပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါခင်ဗျ။ဟုတ်ကျေးဇူးတင်ပါခင်ဗျာ။